အားလုံးပဲမင်္ဂလာပါအားလုံးစကားတစ်ခွန်းလောက်မှာချင်လို့ပါအခုကျွန်တော်တို့မှာမြင်တွေ့နေရတာပေါ့နော်ဟိုကျွဲ game တွေကတော်တော်လေးကိုဆွဲလန်းနေကြပြီတချို့လူတွေကလေအဲ့ဒီကျွဲ game ကစားလို့ဘဝမှာဒုက္ခရောက်တာအိမ်မှာတယောက်ကစားလို့တယောက်တည်းဒုက္ခရောက်တာလည်းမဟုတ်ပါဘူးဗျာအိမ်မှာရှိတဲ့အဖေအမေအသက်ကြီးတဲ့လူပေါ့နော်သူတို့လည်းငွေကြေးဒုက္ခရောက်တယ်စိတ်ဆင်းရဲတယ်ကိုယ့်ရဲ့မိန်းမငွေမရှိတဲ့လောကမှာအိမ်တစ်လုံးကိုဘယ်လိုလဲပဲ့ရမှာလဲအဲ့ဒီရဲ့ဒုက္ခကျွဲအခု online လောင်းကစားကျွဲ game ပေါ့နော်အဲ့ဒီဟာနဲ့တော်တော်လေးမြင်တွေ့နေရတယ်ဗျအဲ့ဒါကိုရက်တန်းတင်ပြီးတော့လုံးဝရက်တန်းတင်ပြီးအဲ့ဒါအစွဲလန်းတစ်ခုပါကျွန်တော်တို့မှာအစွဲလန်းတစ်ခုအကျင့်တစ်ခုပါလို့ရှိရင်တော့အဲ့ဒါဖြတ်ဖို့ကြတော့လေလုံးဝစိတ်ကို21ရက်လောက်ထိန်းနိုင်ရင်ဒီနေ့တရက်ပြီးမယ်နေ့ဖြင့်တရက်ပြီးမယ်လုံးဝထိန်းလိုက်ပါစိတ်ကိုလေ21ရက်လောက်ပြီးလို့ရှိရင်တော့အနိုင်ရပြီပေါ့ဗျာ21ရက်လေးတော့ရုန်းကန်ရမယ်အဲ့ဒါရက်ဆိုင်လို့ရှိရင်ပေါ့နော်ကိုယ့်အိမ်မှာငွေကြေးစီးပွားရေးတစ်ခုပုံမှန်လေးလုပ်ပြီးတော့မှလုပ်သွားလို့ရှိရင်တော့ဘာဖြစ်ဖြစ်စားဝတ်နေရေးအဆင်ပြေလာမယ်ကိုမိန်းမကိုလည်းမျက်နှာငယ်စရာမလိုပေါ့ဗျာဈေးလိုက်သွားရင်လည်းအိတ်ကက်ထက်မှာပတ်စံရှိမယ်ကလေးတွေနေမကောင်းလည်းစေခန်းသွားဖို့ပတ်စံရှိနေမယ်အကျွေးတွေလည်းပတ်ချမလဲတော့ဘူးအခုဆိုရင်ဒီဟာကကျွဲ game ကစားတဲ့လူတယောက်ကြောင့်အကျွေးတွေကပတ်ချလဲမိန်းမလည်းမျက်နှာငယ်ကိုကလေးတွေလည်းမျက်နှာမရွှင်အဲ့မြွာလေးတွေကများနေတယ်ဗျအဲ့ဒါကိုအစွဲလန်းတစ်ခုရဲ့မကောင်းတဲ့အကျင့်တစ်ခုရဲ့ဘေးပတ်ဝန်းကျင်တစ်ခုကြောင့်လည်းပြောလို့ရပါတယ်အမားတစ်ခုတော့မဟုတ်ပါဘူးဗျာနေ့တိုင်းမြင်တယ်နေ့တိုင်းထိတွေ့မှုဖြစ်တယ်တယောက်ဆော့တော့နေ့တိုင်းမြင်လိုက်တယ်နဲ့ဆော့ကြည့်လိုက်ပါဦးမယ်အစမ်းသဘောနဲ့ဆိုပြီးတော့နည်းနည်းလေးပတ်စံနည်းနည်းလေးထည့်လိုက်တယ်နည်းနည်းလေးရှုံးသွားတယ်အရင်ပြန်ရအောင်လှုပ်လိုက်တယ်အရင်ကမရပတ်စံပါသွားဒါဆိုရင်ဒီတစ်ခေါက်တော့နောက်ဆုံးပဲဆိုပြီးတော့ပြန်စူးစမ်းလိုက်တယ်ပြန်ပါသွားတယ်ဒီတစ်ခေါက်နောက်ဆုံးပဲဆိုပြီးတော့ကျွဲ game ကိုပြန်ဆော့လိုက်တယ်လောင်းကစား game ကိုပြန်ဆော့လိုက်တယ်ပတ်စံပြန်ပါသွားတယ်ပါကြောင့်တော့ဆိုတော့ဒီနောက်ဆုံးကလည်းလောင်းကစားကျွဲ game ပဲပြော online လောင်းကစားပဲပြောဒါတွေကအဆုံးမရှိတယ်လို့ပြန်ပြီးတော့မြင်နေရတယ်အဆုံးကတော့အခုချက်ချင်းရက်လိုက်တာပဲအဆုံးပါဒီကျွဲ game online လောင်းကစားကအဲ့ဒါမှအိမ်တစ်လုံးကตายရမယ်အိမ်တစ်လုံးตายရဖို့အတွက်ကြတော့ဝင်ငွေပတ်စံနဲ့ဝင်လဲထိန်းပြီးတော့သုံးလို့ရပါတယ်ကို့မှာဝင်ငွေအတိုင်းအတာတစ်ခုနဲ့ပေါ့နော်အဲ့ဒီဟာနဲ့ပဲလုံလောက်အောင်ထမင်းစားမယ်ဟင်းမကောင်းသည်ဖြစ်စေကောင်းသည်ဖြစ်စေအဲ့ဒါကိစ္စမရှိကိုယ့်အိမ်မှာဘိုက်ပြလေးနဲ့ကိုကလေးကိုမိန်းမကိုမိသားစုတွေစားလိုက်လို့ရှိရင်လည်းဘာဖြစ်စိတ်ချမ်းသာတာပေါ့ဗျာအခုမြင်တွေ့နေရတာတော်တော်များများကစီဝိုင်းအိမ်လဲပြုတ်ဆိုင်လဲပြုတ်အိမ်နီးလဲပြုတ်ဘေးပတ်ချလဲမှာကြည့်မယ်ဆိုရင်အကျွေးတွေနဲ့ပဲပုံရမှာလို့ရှောင်ရမှာလို့နိုင်ငံခြားပဲသွားရမှာလို့ဒဏ်မခံနိုင်တာဟုတ်တယ်အဲ့ဒါကလေစိတ်ဖိစီးမှုများသွားတာဟုတ်တယ်အဲ့ဒါကြောင့်မလို့ပါချက်ချင်းရဆိုင်တင်ပါတယ်ကျွဲ game ပဲပြော online လောင်းကစားပဲပြောအဲ့ဒါကတကယ်အစွဲလန်းတစ်ခုအကျင့်တစ်ခုပါသွားတာပါဒါကိုဖျက်လို့ရပါတယ်လုံးဖျက်လို့ရပါတယ်ဒါကြီးကိုကျွန်တော်တို့မွေးရပါလာတဲ့အရာမဟုတ်ပါဘူးဒီကျွဲ game လောင်းကစားတို့ဘာတို့ကမွေးရပါတွေးထဲမှာပါလာတဲ့အရာမဟုတ်ပါဘူးကျွန်တော်တို့တွေးသားထဲမှာပါလာတဲ့အရာမဟုတ်ပါဘူးအရေးတစ်ခုပဲခဏလေးစိတ်ထဲမှာဝင်သွားတာပါအဲ့ဒီအကျင့်ကိုဖျောက်လို့ရပါတယ်စိတ်ချပါဖြောင်းလိုက်ပါအခုချက်ချင်းကျွဲ game တို့လောင်းကစား game တို့ကကျွန်တော်တို့အတွက်ကဖျက်ရတာကဆုံးဖြတ်ချက်တစ်ခုနဲ့ပဲဖျက်လို့ရပါတယ်ဒီနေ့ကလည်းငါလုံးဝမစောတော့ဘူးစော့ကိုမစောနဲ့ဖုံးလည်းမကြည့်တော့နဲ့လေဗျာဘာမှဖြစ်ပါဘူးတရက်အချင်းပါမယ်ဖြည်းလေးအနမ်းရမယ်နှစ်ရက်အချင်းပါမယ်အတွင်းစိတ်တော်ပျော်လာလိမ့်မယ်ဘာကြောင့်တော့ဆိုတော့ငါမစော့တော့ဘူးဆိုပြီးတော့မှကိုအနိုင်ယူတဲ့စိတ်ဆုံးဖြတ်ချက်နိုင်တဲ့စိတ်တစ်ခုတောင်စွမ်းရင်တစ်ခုတောင်ရသွားလိမ့်မယ်
နောင်တမရှိပါဘူးကိုပြင်တာဘယ်တော့မှနောင်တမရှိပါဘူးကိုအားပေးတာကိုဘွားကိုတိုးတက်မှုလမ်းကြောင်းကိုသွားတာအရှုံးမရှိပါဘူးအဲ့ဒါကြောင့်မလို့ဒီယာကိုချက်ချင်းရဆိုင်တင်ပါတယ်